တခိတခါကကြီးကျယ်ခန်းလာလောက်အောင်အင်အားကြီးတွေပိုင်ဆိုင်ခဲ့တဲ့စစ်သူကြီးအလက်ဇန်းဒားဆိုတာဘယ်သူလဲမင်္ဂလာပါကလောသားအနေနဲ့ဒိမန်ပရိသတ်ကြီးများခင်ဗျစစ်သူကြီးအလက်ဇန်းဒားလို့ပြောလိုက်ရင်ပရိသတ်ကြီးတို့ကြားဘူးရင်လည်းကြားဘူးကြပါလိမ့်မယ်သူကတော့အသက်20နန်းတက်ပြီးတဲ့အချိန်ကနေအသက်30နှစ်နေရွာဆန်တဲ့အထိအသည်မြစစ်ပွဲတိုင်းကိုတခါမှမရှုံးခဲ့ဘူးတဲ့စစ်သူကြီးဖြစ်ပွားတယ်အရှုံးဆိုတာပါလဲမရမဲ့သူဖြစ်ပြီးတကယ်ကိုမှတော်ခဲ့တဲ့စစ်သူကြီးတယောက်ပါနှလုံးရောလက်ရုံးရောပြေဝါတဲ့စစ်သူကြီးတစ်ပါးဖြစ်တဲ့အပြင်အဖေဖြစ်သူဖီလစ်ဗင်းရဲ့အမွေပေးခဲ့တဲ့စစ်တပ်ကြီးကိုအသုံးချပြီးကမ္ဘာတစ်ခုလုံးကိုတင်ယူဖို့အတွက်ကြိုးစားခဲ့တဲ့သူဖြစ်ပါတယ်။ဒါဆိုရင်တော့ရောက်တော့နာမည်ကျော်ကြားလာတဲ့စစ်သူကြီးအလက်ဇန်းဒားရဲ့အကြောင်းကိုဒီနေ့တင်ဆက်ပေးသွားပါမယ်။ကဲကျွန်တော်ရဲ့စီစဉ်လေးကိုစလိုက်ရအောင်ပါ။စစ်သူကြီးအလက်ဇန်းဒား the great အလက်ဇန်းဒားကိုတော့ဖာကမဲရောမက်ဆီဒိုနီးယားဘရင်ဖီလစ်နဲ့မေရိုအိုလံပီယာကနေ BC 356မှာမွေးဖွားခဲ့တာဖြစ်ပါတယ်။အလက်ဇန်းဒားလေးကငယ်စဉ်တည်းကထက်မြက်တဲ့အလျောက်အသက်73နှစ်မှာဆရာဖြစ်သူအရစ်စတိုတယ်ရဲ့သွန်သင်ပြသမှုတွေကိုခံယူပြီးလက်ရုံးရည်နှလုံးရည်တွေပြည့်ဝအောင်ကြိုးစားခဲ့တာဖြစ်ပါတယ်။အလက်ဇန်းဒားဆိုတဲ့ကလေးလေးဟာအယားအမှားထူးချွန်တဲ့ကလေးလေးဖြစ်ပြီးဘရင်ဖြစ်ဖို့အလားအလာရှိနေတဲ့ကောင်းလေးပါ။အဲဒီလိုအခြေအနေတွေဖြစ်နေတော့မှပဲဖခင်ဖြစ်သူကလောက်ကျန်ခံရရပြီးအသက်20မှာရင်အလက်ဇန်းဒားတယောက်ဂရီးတို့ရဲ့ဘရင်ဖြစ်လာပါတယ်။အသက်20အရွယ်ကောင်းလေးတယောက်ကဂရီးနိုင်ငံကြီးတစ်ခုလုံးကိုအုပ်ချုပ်ဖို့ဆိုတော့မဖြစ်နိုင်တော့ဘူးလို့လူတွေအားလုံးကထင်ခဲ့ကြပေမဲ့အလက်ဇန်းဒားကတော့သူလုံးနိုင်တယ်ဆိုတဲ့အကြောင်းကိုတည်ပြခဲ့ပါတယ်။ဆယ်ကျော်သက်အရွယ်ကောင်းလေးတယောက်ကဂရီးနိုင်ငံတော်ကြီးတစ်ခုလုံးကိုအုပ်ချုပ်တယ်ဆိုတော့လက်အောက်ခံနိုင်ငံတွေကသွေးတို့ဆန်းကြပါတယ်။ပထမဦးဆုံးအနေနဲ့အလက်ဇန်းဒားကိုပုံကန်ခဲ့တဲ့နိုင်ငံကတော့မက်ဆီဒိုနီးယားပဲဖြစ်ပါတယ်။အလက်ဇန်းဒားရဲ့အုပ်ချုပ်မှုအောက်ကနေရုန်းထွက်ဖို့အတွက်ပုံကန်ခဲ့ကြပြီးဒီလိုဆယ်ကျော်သက်ကလေးလေးတယောက်အနေနဲ့ဘာမှမလုပ်နိုင်တော့ဘူးလို့ထင်ခဲ့ကြတာပါတကယ်တော့အဲ့လိုမဟုတ်ဘဲအလက်ဇန်းဒားဟာအဲ့လိုသူ့ကိုပုံကန်မှုတွေကိုရရက်ဆက်ဆက်နှိမ်နှင်းပြခဲ့ပြီးအကုန်လုံးကိုငြိမ်ဝေးပြီးပြစေခဲ့ပါတယ် BC 334ကနေစတင်ပြီးအလက်ဇန်းဒားရဲ့နယ်ပယ်ရှက်ထွေးမှုကိုမရမနာစတင်ခဲ့တာပါရှေးဥစွာတပ်အနေငယ်ကိုဂရီမာအဆောင်အနေနဲ့ခြံထားခဲ့ပြီးစစ်သည်3000ခွဲနဲ့ပါရှန်ဟင်ပါယာကြီးကိုထိုးစစ်ဆင်ပါတယ်အဲ့ဒီအချိန်ကာလတုန်းကအာရှကနှစ်200တပ်တန်းရှိတဲ့ပါရှန်ဟင်ပါယာကြီးကအေယာမာအကြီးကြီးဖြစ်ပြီးဂရီနယ်မြေနဲ့နှိုင်းချင်းအလုံးအလုံးမှကြီးကျယ်လွန်းလာပါရည်ငွေရွယ်လွန်းလာတဲ့အလက်ဇန်းဒားတယောက်ကအခုလိုနှစ်200တပ်တန်းရှိလာတဲ့ပါရှန်ဟင်ပါယာကြီးကိုတွားရောက်ကျူးကျော်တယ်ဆိုတာကတော့ပြည့်ရဲ့ပြုတ်ဝဲအစင်ပါပဲဒါပေမဲ့လည်းအမှန်တကယ်တိုက်ခိုက်တဲ့အချိန်မှာတော့ပါရှန်တို့ကိုမျက်လုံးပြူးသွားစေခဲ့ပါရည်အဲ့ဒါကတော့ငွေရွယ်လေးဖြစ်တဲ့ဘရင်တစ်ဖြစ်လဲစစ်သူကြီးတစ်ဖြစ်လဲအလက်ဇန်းဒားဟာဖခင်ဖြစ်သူအမွေပေးခဲ့တဲ့ဂရီမက်ဆီရုံတပ်ပေါင်းစုကြီးရဲ့စည်ရေးဆွဲရည်ကိုမြင့်တင်ပေးထားပြီးပါရှန်ဟင်ပါယာကြီးတဲ့အများစွာတာလွန်အောင်ကြိုးစားပေးထားပါရည်တကယ်လက်တွေ့တိုက်တဲ့အချိန်မှာတော့ပါရှန်ဟင်ပါယာအနေနဲ့အလက်ဇန်းဒားရဲ့တပ်ပေါင်းစုကြီးကိုမနိုင်ပဲခွေးပြေးဝက်ပြေးထွက်ပြေးကြပါရယ်မကြခင်မှာပဲပါရှန်တို့ရဲ့အနောက်ဖက်မြေနှာစာဖြစ်တဲ့အာရှမိုင်းနာဒေသတွေစီးရီးယားလေဘနွန်အစ္စရေးပါလက်စတိုင်းဂါဇာအီဂျစ်တို့ကိုအလွယ်လေးသိမ်းယူနိုင်သွားပြီးအလက်ဇန်းဒားရဲ့လက်အောက်ကိုအချိန်တိုအတွင်းမှာကြောက်ရွံ့သွားခဲ့ပါရယ်ဆက်ကျော်သက်လူငယ်တယောက်အနေနဲ့ဒီလောက်ထိလုံနိုင်တာကိုလေးစားပြီးသူ့ကိုဆွမ်းအားရှိတဲ့သူတယောက်လိုအားလုံးကထင်ခဲ့ကြတာပါအီဂျစ်ကယဟန်နေဆိုရင်သူ့ကိုဖာရိုဘွဲဖြစ်ပူဇော်ကနတ်ဘုရားတစ်ပါးဖြစ်တာသတ်မှတ်ကြီးညာပေးခဲ့ပါရယ်အလက်ဇန်းဒားတယောက်တိုက်ခဲ့တဲ့တိုက်ပွဲတွေမှာခက်ခဲတဲ့တိုက်ပွဲဆိုလို့ဖီနီစီယန်ကျွန်းကနေတိုင်ရာမြို့ခန္ဓာကို9လကြာတိုက်ရတဲ့တိုက်ပွဲတစ်ခုသာရှိခဲ့ပါရယ်။ပါရှားဟီဂရစ်ဒရိုင်ယက်စ်3ကပါရှားနဲ့တဝက်ကိုပေးပြီးစစ်ပြေငိမ့်မှုကမ်းလှမ်းခဲ့ပေမဲ့အလက်ဇန်းဒားကတော့လက်မခံခဲ့ပါဘူး။ဒီလိုကနေပဲအလက်ဇန်းဒားတယောက်အီဂျစ်ကနေအာရှဘက်ကိုပြန်လှည့်ပြီး BC 331မှာသမိုင်းတစ်လျှောက်ကအကြီးမားဆုံးတိုက်ပွဲတွေကတစ်ခုအပါအဝင်ဖြစ်တဲ့ဂေါဂါမီလာတိုက်ပွဲကြီးကိုဆင်နွှဲခဲ့ပါရယ်။အဲ့ဒီဂေါဂါမီလာတိုက်ပွဲကြီးမှာဆိုရင်အလက်ဇန်းဒားရဲ့စုစည်းထားတဲ့တပ်တွေကအင်အားပေါင်းများစွာတာလွန်တဲ့ပါရှန်တပ်မကြီးကိုအပြတ်အသတ်နိုင်ခဲ့ပြီးဘေဘီလုံကိုဆက်ပြီးရှိတတ်ခဲ့ပါရည်။အဲ့ဒီနောက်ပါရှန်မျိုးတော်တွေဖြစ်တဲ့စုစုနဲ့ပါစီပိုလစ်တိုစီကိုဆက်လက်ရှိတတ်ပြီးပါရှန်ရေဂရစ်ဖြစ်တဲ့ဒရိုင်ယက်3ကိုလက်နက်ချဖို့အတွက်တိုက်တွန်းခဲ့ပါရည်။ဒါပေမဲ့လည်းပါရှန်အနေနဲ့အသက်သာအသေးခံရင်သေးခံမယ်လက်နက်မချဘူးဆိုတဲ့စိတ်ဓာတ်ကြောင့်သူတို့ရဲ့အင်အားစုကြီးသာပြိုကွဲသွားရပြီးအလက်ဇန်းဒားတယောက်ကတော့အကုန်လုံးကိုအနိုင်ရခဲ့ပါရည်။BC 330ကနေ3နှစ်အတွင်းပါရှန်တပ်အကျဉ်းချန်တွေကိုနှိမ်နှင်းပြီးအီရန်ရှေ့ဘက်ပိုင်းတစ်ခုလုံးကိုတည်ယူခဲ့သူကအလက်ဇန်းဒားဟာတနည်းနည်းပါပါရှားမှအခြေချခဲ့ပြီးဒီညရင်ကိုဆောင်ရွက်ရင်းအိန္ဒိယမြောက်ပိုင်းကိုထပ်မံရှိတဲ့သိမ်းသွင်းမြန်မာတွေဆိုဝါလာတဲ့အိန္ဒိယဒေါတောင်ရဲ့ရာသီဥတုဒဏ်နေကြောင့်စစ်သူကြီးအလက်ဇန်းဒားရဲ့တပ်တွေများစွာထိခိုက်ခဲ့ပြီးမလုံးမအခြေအနေမကောင်းတော့တဲ့အတွက်ဂရီကိုပြန်လှည့်ခဲ့ရပါတယ်စစ်သူကြီးအလက်ဇန်းဒားတယောက်နယ်မြေတွေကိုရင်တည်ယူခဲ့တာမဟုတ်ပါဘူးပါရှန်တို့ကိုလည်းတည်ယူခဲ့တာဖြစ်ပါတယ်အာရှကပါရှန်တွေဟာတိုက်ရိုက်ခိုက်ရပြေဝပြီးဗတ်စုံထူးချွန်ကြတဲ့အတွက်သူတို့ကိုဂရီတွေနဲ့မျိုးဆက်ရှင်ခဲ့ပါတယ်။ဒါကြောင့်အလက်ဇန်းဒားဟာသူတို့ရဲ့စစ်သည်တွေကိုပါရှန်သူတွေနဲ့လက်ထပ်စေခဲ့ပြီးစစ်သည်တော်ကောင်းတွေကိုမွေးဖွားစေခဲ့ပါတယ်။အလက်ဇန်းဒားကိုယ်တိုင်ကလည်းပါရှန်မရင်ဒရိုင်ယက်စ်နဲ့လက်ထပ်ခဲ့ပါတယ်။သူမနဲ့လက်ထပ်ပြီးတဲ့အချိန်မှာတော့ဂရီပါရှန်ဗဟိုယဉ်ကျေးမှုအင်ပါယာဆိုတဲ့နေရာတစ်ခုကိုတည်ထောင်ခဲ့ပြီးအလက်ဇန်းဒားတယောက်မင်းပြုတ်အုပ်ဆိုးခဲ့တာပါ။စစ်သူကြီးရဲ့လက်ဇန်းဒားအနေနဲ့ဒီလောက်နဲ့မချိနဲ့ခဲ့ပါဘူး။သူဟာလောဘစုံတွေတိုက်လာခဲ့ပြီးမအောင်မြင်ခဲ့တဲ့အိန္ဒိယကိုထပ်မံချီတက်ဖို့အတွက်ပြင်ဆင်ခဲ့ပါတယ်။အဲ့လိုပြင်ဆင်နေချိန်တွင်မှာအလက်ဇန်းဒားတယောက်အပြင်းပြပြီးဆယ်ရက်အကြာမှာပဲတည်ဆုံးသွားခဲ့ရပါတယ်။တည်ဆုံးချိန်မှာဆိုရင်စစ်သူကြီးအလက်ဇန်းဒားဟာအသက်32နှစ်သာရှိသေးတာပါ။သူနဲ့ရာဆန္ဒနဲ့အမျှသူ့ရဲ့အင်ပါယာတွေလည်းပြိုကွဲသွားပါတယ်။အဲ့လိုပြိုကွဲသွားတဲ့အကြောင်းရင်းကလည်းသူ့ကိုယ်တိုင်ကြောင့်ပါပဲ။သူဟာဘယ်နေရာမှာမှသူ့ရဲ့ထီးနှံကိုဆက်ခံမှုအတွက်အမွေစားမွေကန်းဆိုပြီးထားရှိခဲ့တာမျိုးမရှိပါဘူး။တယောက်တည်းအုပ်ဆိုးဖို့အကြံသာရှိခဲ့တာဖြစ်ပြီးဘယ်သူကမှလည်းခွဲဝေပေးဖို့အစီအစဉ်မရှိခဲ့တာပါ။ဒ
ဒါကြောင့်သူနဲ့ရဆံပြီးတဲ့နောက်မှာတော့အလက်ဇန္ဒားကိုယ်တိုင်ခန့်ထားတဲ့စစ်သူကြီးတွေကဒူဘိုင်နဲ့နေမြေတွေကိုပိုင်းပိုင်းခွဲယူသွားခဲ့ပြီးစစ်သူကြီးအလက်ဇန္ဒားပိုင်နဲ့မိဖုရားတွေတာသမီတွေကိုတစားကန်အဖြစ်အကုန်လုံးဖမ်းခေါ်သွားခဲ့ပါတယ်။ပြင်းထန်တဲ့စစ်သူကြီးတွေရဲ့နေမြေလူပွဲတွေမှာသူ့ရဲ့မိဖုရားတွေတာသမီတွေလည်းတေဆုံးသူကတေဆုံးခဲ့ရပြီးအကုန်လုံးလဲလဲကွဲကွဲနဲ့ဘဝပြတ်သွားခဲ့ရတာပါ။စစ်သူကြီးအလက်ဇန္ဒားဟာတီဘေးနဲ့နီးနေတဲ့အချိန်မှာပဲကုကုကိုအတိမဝဲတခြားနေရာတွေကိုသိမ်းပိုက်ဖို့ကြိုးစားနေခဲ့ဆဲပါ။အသေးသာမစောခဲ့လို့ရှိရင်စစ်သူကြီးအလက်ဇန္ဒားအနေနဲ့ကမ္ဘာသမိုင်းကိုဒီထက်ပြောင်းလဲဦးမှာဖြစ်ပါရည်တိုက်ဆရာနေမြေကျန်နေသူတွေတိုက်ဦးမှာဖြစ်ပြီးအိန္ဒိယဥသာရလို့ရှိရင်အာဖရိကနဲ့မြေထဲပင်လယ်တွေကိုပါဆက်လက်သိမ်းယူမယ်လို့သူကဆိုခဲ့သေးတာပါတကယ်ကိုမှအင်အားကြီးမှပြီးစိတ်ဓာတ်ပြင်းထန်လာတဲ့ဘရင်တစ်ပါးလည်းဖြစ်တယ်လို့စစ်သူကြီးတစ်ပါးလည်းဖြစ်ပါရည်စစ်သူကြီးမဟာအလက်ဇန္ဒားဟာအသက်20နန်းတက်ပြီးတဲ့အချိန်ကနေစလို့အသက်32နှစ်နဲ့ရွာဆန်တဲ့အထိတိုက်သမျှစစ်ပွဲတိုင်းရှုံးမှုတွေလို့မရှိပါဘူးအလောက်ထီတော်မှတော်ခဲ့တဲ့သူဖြစ်ပြီးတကယ်ကိုမှသမိုင်းတစ်ခေတ်ကတန်မိုးရှိတဲ့ကြောက်စရာလူတစ်ယောက်ပဲဖြစ်ပါရည်ကဲဒီနေ့တင်ဆက်ပေးခဲ့တာကတော့စစ်သူကြီးမဟာလက်ဇန္ဒားရဲ့အကြောင်းပဲဖြစ်ပါရည်။နောက်ထပ်လည်းအခုလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးအောင်မလို့ကျွန်တော်ရဲ့ channel လေးကို like and subscribe လေးလည်းပြုလုပ်ခဲ့ပါအောင်ဗျ။အဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါရယ်ခင်ဗျာ။